ယခုဗီဒီယိုတွင်ရှော့တာဒစ်စတိုစီယာကိုကလေးမွေးဖွားနေစဉ်ကလေးကောင်းထွက်လာတော်လဲမိခင်ဤတင်ပစုံအတွင်ကလေးပခုံးတက်နေ၍မွေးအားခက်ခဲနေသောကလေးအားမိခဲသို့မွေးရမည်ကိုဖော်ပြပေးသွားပါမည်။ ပုံတွင်ပြထားသည့်အတိုင်ကလေးအားမြင်သာစွာထွက်လာရန်ပြုလုပ်တော်လဲအပြင်သို့ထွက်မလာပါကရှိုးဒါဒစ်စတိုစီယာဖြစ်နေသည်ဟုယူဆရပါမည်။မိခင်အားဆက်လက်၍မညစ်ခိုင်းတော့ဘဲနီးစပ်ရာကိုအလျင်အမြန်အကူညီတောင်းပါ။မိခင်ကိုကျမ်းပြင်ပေါ်တွင်တပြေးတည်းပတ်လက်အနေထားဖြစ်အောင်ပြုလုပ်ပါ။ကူညီပေးသူနှစ်ယောက်မှမိခင်၏ပေါင်ကိုကွေး၍တင်ပစုံအား ပိုး၍ကားလာအောင်ပုံတွင်ပြထားသည့်တိုင်ပြုလုပ်ရပါမည်။ကလေး၏ဥကောင်အားငင်းသာစွာထွက်လာအောင်ပြုလုပ်ပါ။ထို့သောပြုလုပ်တော်လဲကလေး၏ဥကောင်သည်ဆက်လက်၍ထွက်မလာပါကမိခင်၏စီးဆက်အထက်နားကိုလက်နှစ်ဖက်ဖြင့်ပုံတွင်ပြထားသည့်အတိုင်ထိန်း၍ဖိအားပေးပါ။ထို့နောက် ရှိုးဒါဒစ်စတိုစီယာဖြစ်နေသောကလေးသည်နောက်ဆုံးတွင်မွေးဖွားနိုင်ပါလိမ့်မည်။အကယ်၍ထိုသောပြုလုပ်တော်လဲမအောင်မြင်ပါကအခြားနည်းလမ်းတစ်ခုကိုအသုံးပြုရပါမည်။ထိုအသုံးပြုရမည့်နည်းလမ်းကိုဆက်လက်ဖော်ပြပေးသွားပါမည်။ Suprapubic area အားဖိအားပေးခြင်းနှင့် ရင်သာစွာဆွဲထုတ်ခြင်းတို့ဖြင့်ရှိုးဒါဒစ်စတိုစီယာကိုအောင်မြင်စွာမမွေးဖွားနိုင်ပါကအင်တာနယ်မနျူဗာနည်းလမ်းကိုသုံးရပါမည်။အင်တာနယ်မနျူဗာသုံးပုံသုံးနည်းကိုဆက်လက်၍ဖော်ပြပေးသွားပါမည်။ဤဗီဒီယိုတွင်ပြထားသည့်အတိုင်ညာလက်ကိုမွေးလမ်းကြောင်းထဲသို့မီးညောင်ရိုးမှတဆင့်အလိုက်သင့်ထည့်ပြီးကလေး၏ပခုံးကိုဆမ်းမိလျှင်ကလေး၏တံတောင်စစ်အောက်မှ လက်မောင်းကိုကလေးရင်ဘက်အောက်မှငင်းသာစွာဆွဲထုတ်၍ကလေးပခုံးနှင့်ခန္ဓာကိုယ်အားမွေးထုတ်ပေးနိုင်ပါသည်။အခြားသောအင်တာနယ်မနျူဗာနည်းလမ်းများကိုလည်းဆက်လက်၍ဖော်ပြပေးသွားပါမည်။ဗီဒီယိုတွင်ပြထားသည့်အတိုင်ညာလက်ကိုမွေးလမ်းကြောင်းထဲသို့မီးညောင်ရိုးတစ်ချောင်းအလိုက်သင့်ထည့်ပြီးကလေး၏နောက်ကျောဘက်ကို လက်ညှိုးနှစ်ချောင်းဖြင့်တွန်းလှဲကတင်ပစုံရိုးကွင်တဲသို့အထိုင်ကျစေပြီးလက်ညှိုးဖြင့်ပခုံးအားငင်းသာစွာဆွဲချပြီးကလေး၏ပခုံးအားထုတ်၍မွေးဖွားနိုင်ပါသည်။ယခုနီးလန်းသည်လည်းအောင်မြင်မှုမရှိပါကမိခင်အားလေးဘက်ထောက်အနေထားသို့ထားပြီးမွေးနိုင်ရန်ကြိုးစားပါမည်။ ပုံတွင်ပြထားသည့်အတိုင်မိခင်အားလေးဘက်ထောက်စေခြင်းဖြင့်မိခင်၏တင်ပစုံဝါမှာပို၍ကျယ်ဝန်းလာစေပြီးကလေးပခုံးမှလည်းအပြင်သို့ထွက်ရန်ပို၍လွယ်ကူသွားပါမည်။ပုံတွင်ပြထားသည့်အတိုင်ကလေးအားပုံမှန်အတိုင်ငင်းသာစွာဆွဲထုတ်၍မွေးနိုင်ပါသည်။ထို့နောက် မိခင်မွေးလမ်းကြောင်းတစ်လျှောက်ဆုပ်ပြဲဒဏ်ရာများရှိမရှိနှင့်သွေးအလွန်အမင်းထွက်မထွက်ကိုစစ်ဆေးရပါမည်။